လက်ရှိအခြေခံဥပဒေအရပြည်သူလူထုက85ရာခိုင်နှုန်းသာကိုယ်စားလှယ်တွေကိုလွတ်တော်ရေးရောက်ဖို့ရွေးကောက်တင်မြှောက်နိုင်တဲ့အတွက်တမတော်ကအလိုလျောက်နေရာရထားတဲ့25ရာခိုင်နှုန်းအတားအဆီးကိုကျော်လွန်ပြီးအစိုးရဖွင့်နိုင်ဖို့မြို့သားဒီမိုကရေစီအဖွဲ့ချုပ် NRI ကိုအင်တိုက်အားတိုက်မဲပေးကြပါလို့ဒေါန်ဆန်းစုကြည်ကမြစ်တမ်းရက်ခံလိုက်ပါတယ်။ဒါမဲ့2020အထွေထွေရွေးကောက်ပွဲအတွက်နိုင်ငံမှရုတ်တန့်ကနေထုတ်လွှင့်တဲ့နိုင်ငံရေးပါတီရဲ့ဟောပြောချက်အစီအစဉ်မှာအန်အယ်ဒီရဲ့ဥက္ကဋ္ဌဖြစ်တဲ့ဒေါန်ဆန်းစုကြည်ကအခုလိုထည့်သွင်းပြောဆိုသွားတာပါ။အန်အယ်ဒီကရွေးကောက်ပွဲမှာဝင်ရောက်ရှင်ပြိုင်ခြင်းဟာပြည်သူရဲ့ယုံကြည်မှုအပေါ်မှာအခြေခံနဲ့စွန့်စားချက်တရဖြစ်ပါတယ်။ကျမဒီလိုပြောရတာကလက်ရှိဖွဲ့စုံပုံအခြေခံဥပဒေအရကျမတို့နိုင်ငံရဲ့ရွေးကောက်ပွဲတွေဟာဒီမိုကရေစီစံနှုန်းစံစားတွေပြည့်မီတဲ့ရွေးကောက်ပွဲတွေမဟုတ်ပါဘူး။ပြည်ထောင်စုလွှတ်တော်နဲ့တိုင်းပြည်နယ်လွှတ်တော်အသီးသီးမှာ85ရာခိုင်နှုန်းသောကိုယ်စားလှယ်များကိုသာပြည်သူကနေပြီးတော့ရွေးချယ်တင်ပြခွင့်ရှိပါတယ်။ကျန်တဲ့25ရာခိုင်နှုန်းကတော့တမတော်ကာကွယ်ရေးဦးစီးချုပ်ကခန့်အပ်သူများဖြစ်ပါတယ်။ဒီတော့အစိုးရတစ်ခုဖွဲ့စည်းနိုင်ဖို့ဒီ25ရာခိုင်နှုန်းအတားဆီးကို NLD ကဖြတ်ကျော်ရပါမယ်။စတင်ထားတဲ့ဒီဆောင်ရွက်လုပ်ငန်းတွေဆက်လက်ဆောင်ရွက်နိုင်မယ့်အစိုးရဖွဲ့ဖို့လွတ်တော်အတွင်းမှာနေရာအများစုရဖို့လိုအပ်ပါတယ်။သို့သော85ရာခိုင်နှုန်းသောနေရာများကရှင်ပြိုင်ခွင့်ရှိတော့ရှင်ပြိုင်တဲ့နေရာတွေမှာအနည်းဆုံး68ရာခိုင်နှုန်းမှနိုင်ဖို့ကလိုအပ်ပါတယ်။ယခင်2015ခုနှစ်ရွေးကောက်ပွဲတုန်းက89ရာခိုင်နှုန်းကနိုင်ခဲ့ပါတယ်။ဒါကြောင့်ကျမတို့အစိုးရဖွင့်နိုင်ခဲ့တာပါ။ဒီလိုလိုအပ်တဲ့ရာခိုင်နှုန်းတွေကြော့ချက်မနေအောင်ကျမကပြည်သူတွေကိုအကြံပြုမေတ္တာရခံချင်တာကတော့ NLD ရှင်ပြိုင်တဲ့နေရာတိုင်းမှာအောင်နိုင်ရေးကိုသာဥတည်ပြီးအင်တိုက်အားတိုက်ကျမတို့ပါတီကိုပဲမဲပေးကြပါတိုင်းပြည်အတွက်အတားဆီးဖြစ်နေတဲ့အခြေခံဥပဒေပြင်ဆင်ရေးကို NLD ကအတိုက်ခံဘဝမှာရောအာဏာရပါတီအနေနဲ့ပါလွတ်တော်တက်တန်းတစ်ခုလုံးမှကြိုးပမ်းခဲ့ပေမဲ့တက်မတော်25ရာခိုင်နှုန်းကမထောက်ခံတဲ့အတွက်ပြင်ဆင်နိုင်ခြင်းမရှိခဲ့ပါဘူး။ဒါပေမဲ့ပြင်ဆင်မှုလိုအပ်တဲ့အချက်တွေကိုတော့စိတ်ဝင်စားတဲ့ပြည်သူတွေတီးခွင့်ရခဲ့တာကအောင်မြင်မှုအဖြစ်ယူဆတယ်လို့ဒေါန်ဆန်းစုကြည်ကဒီကနေ့ရုပ်သံအစီအစဉ်မှာထည့်ပြောသွားပါတယ်။ဒါအပြင်လက်ရှိ NLD အစိုးရလက်ထက်မှာအဓိကရင်ဆိုင်ရတဲ့ရခိုင်အရေးနဲ့နိုင်ငံတကာဝေဖန်မှုတွေနဲ့ပတ်သက်လို့လည်းအခုလိုပြောဆိုသွားပါရယ်ပြည်သူများသိတဲ့အတိုင်းပါဆယ်စုနှစ်ပေါင်းများစွာကစတင်ခဲ့တဲ့ပြဿနာများကြောင့်ကျမတို့ရခိုင်ပြည်နယ်မှာခက်ခဲအကြက်တဲဒုက္ခပေါင်းများစွာကြုံတွေ့နေရပါတယ်ဒီစိန်ခေါ်မှုတွေနဲ့လုံမရမှာကျမတို့နိုင်ငံအပေါ်နားလည်မှုစာနာမှုနဲ့ကူညီမှုတွေတဲ့ဝေဖန်ဖိအားပေးမှုတွေလားရှိခဲ့ပါတယ်ဘာကြောင့်ဒီလိုဖြစ်ရတာလဲအခြေခံအဖြစ်တော့ကျမတို့နိုင်ငံအကြောင်းဂဂနနတိသူများတိကျင်သူများနေပါလို့လို့ယူဆနိုင်ပါတယ်ဒီလိုနေပါရတဲ့အကြောင်းကတော့ကျမတို့နိုင်ငံအကြောင်းတကယ်လေးလာတိရှိကျင်သူတွေနေပါလို့ပါပဲတနည်းပြောရရင်ကျမတို့နိုင်ငံဟာကမ္ဘာစက်ခုံပေါ်မှာအရေးပါအရာရောက်တဲ့အဆင့်မှာမရှိသေးလို့ပါပဲအရေးပါအရာရောက်နိုင်လောက်အောင်အရင်းအမြစ်တွေမရှိလို့ပါပဲငါတို့နိုင်ငံကတဘာဝဓာတ်ငွေတွေတစ်တောတွေတတူတွေယတနာတွေနဲ့ပေါ်ကျပါနေပါတယ်လို့တချို့ကဆောရတက်ကြပါလိမ့်မယ်ဒီလိုအရင်းအမြစ်ကိုဆိုလိုတာမဟုတ်ပါဘူးနိုင်ငံတနိုင်ငံရဲ့မှန်တကယ်တမ်းပြုပိုးရှိတဲ့အရင်းအမြစ်တွေဆိုတာငြိမ်းချမ်းတည်ငြိမ်မှုအရင်းအမြစ်တရားဥပဒေကပေးတဲ့လုံခြုံမှုအရင်းအမြစ်ရေရှည်တည်တတ်တဲ့ဖွံ့ဖြိုးတိုးတက်မှုအရင်းအမြစ်နဲ့အရေးအကြီးဆုံးဖြစ်တဲ့ပညာကျန်းမာစိတ်ဓာတ်မြင့်မားတဲ့ပြည်သူလူထုအရင်းအမြစ်တွေပဲဖြစ်ပါတယ်ဒီအရင်းမြစ်တွေခိုင်ခိုင်မြဲမြဲတွေ့တဲ့အဆင်ရောက်အောင်ပြည်သူရဲ့ယုံကြည်ထောက်ခံမှုနဲ့ကျမတို့ NLD အစိုးရဆက်လက်တာဝန်ယူဆောင်ရွက်ချင်ပါတယ်။လာမယ့်နိုဝင်ဘာလ10ရက်နေ့မှာကျင်းပမယ်လို့ကြေညာထားတဲ့2020ထွေထွေရွေးကောက်ပွဲမှာတော့ NLD ပါတီကတနိုင်ငံလုံးအတိုင်းအတာနဲ့ကိုယ်စားလှယ်လောင်း1143ဝင်ရောက်ရှင်ပြိုင်မှာဖြစ်ပါတယ်ခင်ဗျာ။